ကျွန်တော်ကျွန်တော်ရောက်စတော့ဒီပိုစတာတွေကိုခဏပြရတဲ့ဒီလူကကတ်ထားတယ်လို့ကျွန်တော်တင်တာပါဒါပေမဲ့ခုမှကြိုးကြော်သူတွေကိုကြည့်လိုက်တော့မှဒီဟာကိုမြို့သားတွေကြီးပွားရေးကော်မတီကချိတ်ဆွဲထားတာလို့သူကအံ့ဩမိပါတယ်ဘာကြောင့်လဲဆိုတော့လူပြန်ဟစ်နေလို့ပါ